ရင်ခါကတကယ်မုတ်ဆိုးဖို့တရားရှိတယ်အသားတရားနဲ့အတူတူနေထိုင်နေတနေ့ကြတော့ကွယ်သူသားကမိမခိုးလာပါလေရောညတောင်မခပဲသူချွေးမကိုဆိုင်ကြည့်နေတယ်မနေနိုင်ဘူးကွယ်တာနာကိုကပ်သွားတယ်အတူတူလေးရေယူမေးရှာတယ်အိုးငါသားရဲ့ဒီလောက်ချောတဲ့မိန်းမဒီပုံမျိုးမိန်းမယူမှာပဲငါတွေ့ဘူးတော့တယ်အပိုက်ပူဖင်ကောင်းနှစ်ဖူးကမောင်းနေအောင်လေကောက်သေးတယ်အသားကတော့မိသေးရှုံးအသွားလဲခေါ်ပြီးမျက်စိဆောင်နေတယ်အဒီတခါတော့ကွယ်သူသားကအဖေကိုဘလို့ပြန်ပြောလိုက်တယ်ချစ်ချစ်ပြောပါအဖေရဲ့အဖေချွေးမနားလဲပင်နေတယ်